ตรีเนสานเนี่ยสิเรียสเนี่ยมีทาปาวินดอลลาร์ตั้ง5จอนี่บะช่องบ่อนี่แหละနိုင်ငံပိုင်စီးပွားရေးလုပ်ငန်းတွေဟာဘန်နာရေးယူပေါဖြစ်နေတာကြောင့်ရက်တန်တင်တယ်လို့မြန်မာနိုင်ငံပွင့်လင်းမြင်တာမှုနဲ့တာဝန်ယူမှုတာဝန်ခံမှုဆိုင်ရာအရက်ဖတ်မဟာမိတ်အဖွဲ့မာတာရဲ့စီရင်ခံစာတည်ရက်မှာဖော်ပြလိုက်ပါတယ်။နိုင်ငံပိုင်စီးပွားရေးလုပ်ငန်းတွေကစနစ်ကျနဲ့ကိုယူပခပေါက်တည်ရှိတယ်ဆိုတ
ဒီစီဝါနေနဲ့ပြည်ပြောင်းလဲစေတာကိုကျွန်တော်တို့တွန်းအားတည့်အနေနဲ့ပေါ့ပြည်သူတွေအနေနဲ့ရောအစိုးရဝိုင်းတုံးမှုမီဒီယာတွေအနေနဲ့ရောအစိုးရဝိုင်းတုံးမှုအထူးကြီးရတာပေါ့စက်တင်ဘာလ19ရက်နေ့နဲ့ပိုင်းကရန်ကုန်မြို့ဟောက်ဆော့အော်ကစ်ဟိုတယ်မှာကျင်းပခဲ့တဲ့မာရွင်တော်တည်ရန်ဇာတစီမံခန့်ခွဲမှုကအကျင့်ပြတ်ခြားစားမှုနဲ့တည်ရန်ဇာတကျင်းစာကိုဖြစ်ပေါ်စေသလားဆိုတဲ့စ
င်စီးပွားရေးလုပ်ငန်းစုစုပေါင်း48ခုရှိခဲ့ပြီးအခုချိန်မှာတော့လုပ်ငန်း30ခုကိုဆက်လက်လုပ်ကိုင်နေပြီးတော့လုပ်ငန်း22ခုကကိုယ်ပိုင်ဝင်ငွေနဲ့ရပ်တည်နိုင်ပေမဲ့လည်းကျန်ရှိတဲ့လုပ်ငန်း10ခုမှာနှစ်စဉ်ရှုံးပေါ်လျက်ရှိနေတယ်လို့ဖော်ပြထားတာပါ2018-2019 ဘဏ္ဍာနှင့်နိုင်ငံတော်အရာသုံးမှန်းချီငွေစင်းကိုးကားချက်ရရှုံးပေါ်နေတဲ့နိုင်ငံပိုင်စီးပွားရေးလုပ်ငန်း10ခုကတော့လျှက်စစ်တပ်အားထုတ်လုပ်ရေးလုပ်ငန်း၊သတင်းနဲ့စာနယ်ဇင်းလုပ်ငန်း၊ပြည်တွင်းရေကြောင်းပို့ဆောင်ရေး၊မြမမိရထား၊ကုန်းလမ်းပို့ဆောင်ရေး၊မြမစာတိုင်းလုပ်ငန်း၊အမှတ်1အကြီးစားဆက်မှုလုပ်ငန်း၊အမှတ်2အကြီးစားဆက်မှုလုပ်ငန်း၊အမှတ်3အကြီးစားဆက်မှုလုပ်ငန်းတို့ပါဝင်ပြီးမြမမျိုးသားလေကြောင်းလုပ်ငန်းလည်းပါဝင်ကစုစုပေါင်းငွေကျပ်833ဘီလီယံကျော်အမေရိကန်ဒေါ်လာတန်900ကျော်ခန့်ရှုံးပေါ်နေရလို့မာတာရဲ့အစည်းအငမ်းစာစာအုပ်မှာဖော်ပြထားပါတယ်။အစိုးရမှလည်းသူအခက်အခဲတွေများနေတယ်သူမှလည်းကျွန်တော်တို့မြင်တော့အရင်ကြီးဆုံးချက်ကတော့ဗာလဲသူကပြောတယ်ဒီပွင့်လင်းမိတာဒီအချက်လက်တွေပဲဘာကြောင့်ထွက်လာလဲဆိုခုနပြည့်ပြည့်လုပ်ငန်းစဉ်တော်ဒီအချက်လက်ကထွက်တယ်ဒီအချက်လက်အလုံးမှန်တယ်ပေါ့လေကျွန်တော်တို့အားမခံရဘူး။မှန်လားဆိုရင်အလုံးမှန်တယ်တော့အားမခံရဘူး။ဒီတော့အလုံးပါလာသူတော့လေမင်းရင်လဲကျွန်တော်အလုံးပါမှာပါကျွန်တော်မသိဟိုဟိုပါတာပါမှန်ပါတာလဲကြံလက်ကြံနေအောင်မှာနော်ဟိုဟိုအဲ့ဒါလည်းကျွန်တော်မသိဘူးအဲ့တော့ဒီကိစ္စပြပြပြောင်းလဲဖို့တော့ဒီ foundation နေနဲ့အခြေခံအုံမြင့်တော့ခုနပြောတဲ့ပွင့်လင်းမြင့်တာမှုနဲ့တည်ရင်အချက်လက်ရရှိပိုက်ခွင့်ပဲအဲ့ဒီဟာရှိရင်တော့ကျွန်တော်တို့ကပြည်သူတွေနေနဲ့ရောမီဒီယာရောသတ်တော်ရောအလုံးကကျွန်တော်တို့ကိုယ်ခံစားလိုက်ကိုယ်စွမ်းကျင်တဲ့နေပဲလိုက်ဟိုကြည့်ပြီးရှုပ်ပြီးတော့ပြောဆိုပြီးခံထောက်ပြရင်တော့ကျွန်တော်တင်နေပုံမြင်လိမ့်မယ်ပေါ့သို့မဟုတ်ကိုကကျွန်တော်တို့ဘယ်နားမှာကတင်နေလဲဆိုတော့ကျွန်တော်ဒီ foundation ကမရှိရတတင်းချက်လက်ရရှိပိုင်ခွင့်နဲ့ကျွန်တော်တို့တိခွင့်ပေါ့လေတိခွင့်ကမရှိတော့ဘာမရမယ်ဘယ်လိုသိမှာလဲဒီချက်လက်တွေကိုတော့မြန်မာနိုင်ငံ Twin Threat တည်ရန်ဇာတ24ထုတ်လုပ်သည့်လုပ်ငန်းများပွင့်လင်းမြင်သာမှုဖော်ဆောင်ရေး MEIDI ရဲ့2014-2015 2015-2016နှစ်စဉ်အစည်းအခမ်းစာမှာကိုကဖော်ပြထားတာဖြစ်ပါတယ်ဒီစီငံစာဆောင်မှာတည်ရန်ဇာတ်ဆိုင်ရာလုပ်ငန်းများနဲ့အစိုးရလုပ်ငန်းများရဲ့ပါဝင်ပတ်သက်နေမှုတို့ကိုပွင့်လင်းမြင်သာမှုရှိစွာဖော်ပြထားရန်တိုက်တွန်းထားခြင်းဖြစ်ပါတယ်။ဒါ့အပြင်နိုင်ငံပိုင်စီးပွားရေးလုပ်ငန်းများပြုပြင်ပြောင်းလဲရေးလုပ်ငန်းစဉ်များအတွက်အကြံပြုထားပြီးတော့အထူးသဖြင့်ရေနံနဲ့တဘာဝတန်ငွေကဏ္ဍ၊ကြောင်းမြေရဏ24ကဏ္ဍတွေပါဝင်နေပါတယ်။မြန်မာနိုင်ငံဟာ2014ခုနှစ်ဇူလိုင်လ2ရက်နေ့မှာ EIDI အဖွဲ့ဝင်နိုင်ငံဖြစ်လာပြီး EIDI လုပ်ငန်းစဉ်သဘောတရားကတော့နိုင်ငံရဲ့တည်ရန်ဇာတ်တွေကိုထုတ်ယူနေတဲ့ကုမ္ပဏီများထံမှနိုင်ငံတော်အစိုးရကအခွန်ဘဏ္ဍာဘလောက်ရရှိတယ်ဆိုတာသိရှိနိုင်စေဖို့ရည်ရွယ်ချက်နဲ့လှုပ်ဆောင်တာဖြစ်ပါတယ်။အစိုးရကုမ္ပဏီအရက်ဖက်ဖွဲ့များ၃ဖွဲ့ဆိုင်ပါဝင်တဲ့ EIDI လုပ်ငန်းစဉ်မှာမာတာကအရက်ဖက်ဖွဲ့စည်းနေနဲ့ပါဝင်နေခြင်းဖြစ်ပါတယ်။